အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ပြောပြခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော်တို့ဒီ banding technique ပေါ့ banding ဆိုတာပါလဲဆိုတော့ကျွန်တော်တို့ဒါဂီတာသမားတွေအသုံးများတဲ့စကားပေါ့เนาะကျွန်တော်တို့ keyboard သမားတွေကြားထဲမှာဆိုတော့ဒါ pitch band ပေါ့เนาะဒီ pitch band ဆိုတဲ့အရာကိုကျွန်တော်တို့အသုံးပြုတာပေါ့ definition ဖွင့်မယ်ဆိုတော့ banding ဆိုတာကူးရတာเนาะသူ့ရတာကူးရတာဒါပေမဲ့ကျွန်တော်တို့ဒါကတော့ဒီအင်္ဂလိပ်အဓိပ္ပာယ်ပေါ့เนาะဒီဘာသာပြန်အဓိပ္ပာယ်ဒီမှာကျတော့ကျွန်တော်တို့ကဘယ်လိုပြောမလဲဆိုရင်ဥပမာအနေနဲ့ကျွန်တော်ပြောမလဲဆိုရင်ကျွန်တော်တို့ဒီမှာတူရိယာပေါ်မှာသုံးချမယ်ဆိုရင်ဒါကျွန်တော်အခုเนาะဒီအတန်တန်ယူရတဲ့ဂီတာပေါ့ဒီဘန်ဒင်းကဂီတာမှာလောစီအသုံးပြန်ဒါပေမဲ့တခြားဟာ ਈ သုံးတယ်เนาะကျွန်တော်ကီးဘုန်းနဲ့ဆိုရင်ဆက်ဆိုဖုန်းတို့ဖလူတို့တခြားဒီမှာတရောတွေလည်းညာသုံးပြီးတော့ဒီ pitch band ကိုတွန်းပြီးတော့သုံးကြတာပေါ့အခုကျွန်တော်သိတာထင်ရှားအောင်ဟောနဲ့ဂီတာနဲ့ဥမာပေးမယ်နော်ကျွန်တော်တို့ချရည်လိုက်ကွာဒီ2 octave ဆာလောက်ကိုအားလုံးမြင်မယ်လို့ယုံကြည်တယ်နော်ချရည်လိုက်ပြီအမှကိုကလက်နဲ့ပဲဒီပါလေရတယ်ပြဿနာမရှိဘူးဒါပေမဲ့ဒီ banding technique နဲ့တုံးလို့မယ်ဆိုရင်သူကဥမာအနေနဲ့အလွယ်ကူဆုံးအထင်ရှားဆုံးပြောရရင်ကျွန်တော်တို့ပစ္စည်းတစ်ခုရွှေ့တယ်ကွာတို့ဒူရီချပါတယ်နော်ပစ္စည်းလေးကိုချပါတယ်ကဲဘာနေနဲ့ကြတော့ဘယ်လိုလဲဆိုတော့ဒီလိုကိုးပြီးတော့ပို့တာအဲကျွန်တော်တို့ဘာလုံးနေတဲ့တိုင်းမှာဒီပစ္စည်းတစ်ခုချီလိုက်တယ်ဒီလိုလေးကိုးပြီးတော့သူကဒီလိုကြီးကြက်ကြွားပါပေါ့ညင်စာလေးထချသွားတာပေါ့မရွှေ့တာမဟုတ်ဘူးဒီလိုကိုးညွတ်ပြီးတော့တလပပလေးအဲလိုအဲ့သဘောဆိုရင်တော့အားလုံးမြင်တာမျိုးယုံကြည်တယ်။ဥမာပေးရနော်။ဒါကနော်တယောက်တည်းရဲ့အယူဆပါ။ကဲအဲ့တော့စတင်ပြီးတော့လေ့လာကြည့်အောင်။အဲ့တော့ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတော့ဒူရီတွဲထားလိုက်။ဒီဖာတွဲထားလိုက်။ဒူလာတွဲထားလိုက်။ဒီလိုတွဲထားလိုက်။နော်။တွဲ၊နှစ်တွဲ၊သုံးတွဲ၊လေးတွဲ။အဲ့ဒီလေးထဲမှာကျွန်တော်တို့ဒီမီနဲ့ဖာနဲ့ကိုခဏပဲ။ဒီနဲ့ဒူနဲ့ကိုခဏပဲ။ပြီးရင်ကျွန်တော် pitch band ရဲ့သဘောတရားကိုရှင်းပြမှာမဟုတ်လို့နော်အဲ့တော့ဒိုနဲ့ရီနဲ့ဒီဆိုနဲ့လာနဲ့အဲ့နှစ်ခုကိုကျွန်တော်တွန်းကြည့်မယ်နော် pitch band ဆိုတာပါလဲဆိုတော့ပြပြမယ်ဒါကတော့တီဗီသားလူတွေကတော့အသုံးဝင်ပြီမဲ့ခုမှစမယ့်လူတွေအတွက်ကအရန်အသုံးဝင်ပါအဲ့ကျွန်တော်ကဒိုရီကိုဒီလိုတီးတယ်ကျွန်တော်လက်တစ်ချောင်းနဲ့ပဲတီးမှာနော်ဒိုရီဒီလိုတီးတယ် pitch band တုံးမယ်ဆိုရင်မတွန်းပြီနော်ကြည်ကြည်ရနော်ဒီဘက်မှာတွန်းပြီနော် pitch band ဒိုတီးလိုက်ရင်ဒီတော့ရောက်ပါတယ်။ကိုကဒိုပဲတီးရမယ်။မှာဆိုလဲခုနပြောရတယ်ဒိုရီဘီဖောက်ကြွလိုက်မယ်ဆိုလား။ပြတန်ရဲ့လွတ်လွတ်ပုံအခြေခံအတာပဲ။အဲ့တော့ဒါကအပေါ်တွန်းနေတာအောက်ချရင်ရောအောက်ချရင်ရောဆိုဒီကိုရောက်။အဲမှာစတော့မယ်ကိုကစရှင်းရအောင်။ဘာဖြစ်လို့ဒီမှာကြောက်တီးပြီးရောဒီမှာကြောက်တီးဖြစ်တာလဲစရှင်းမယ်။ကျွန်တော်တို့ pitch band ကိုကျွန်တော်တို့ setting ထဲမှာချိန်ပေးလို့ရတယ်။ပြီးရင်ကျွန်တော်ဗီဒီယိုအခွက်လေးတစ်ခုပေါ်လာမှာပေါ့နော်တသက်လေးလိုက်ပြမယ်ဒီမှာလည်းပေါ်ရင်ပေါ်လာမယ်အဲဆိုတော့ကျွန်တော်ကဒီကင်မရာလုံးနဲ့တိုက်ရတာဆိုတဲ့အတွက်အခုနောက်အခုကျွန်တော်ကြည့်မယ် pitch band setting ချိန်မယ်အခုကျွန်တော်တို့မြင်ကွင်းအသေးပဲကြည့်လိုက်နော်ဟာပါဘူး sorry ဒီဒါတဲ့အဆက်ခလုတ်နှိပ်ပြီးတော့တွန်းလိုက် pitch band ဒီမှာ pitch band ဆိုတဲ့နေရာရောက်ပြီအဲ့တော့ပြီးရင်ကျွန်တော်မြင်ကွင်းရဲ့တွန်းမှုတက်ပုံနဲ့ပြီးမှပြမယ်မတော့တူးလို့ပြတာလေ pitch band ring ကိုတူးလို့ပြတာလေဟုတ်လားနော်တူးလို့ဘာလို့ပြလဲဆိုတော့ तू อ่ะဒါကိုကျွန်တော်တို့0လို့မှတ်လိုက်1 2မင်း pitch band ကိုတွန်းရင်ねငါတူးရွှေ့ပြီမယ်တဲ့နော်ကျွန်တော်တို့ဒီလိုလေးပေါ့အဲ့တော့ तू อ่ะဒါကိုကြော်ပြီးဒီကိုရောက်သွားမယ်အတန်အဲ့ pitch band ကို1ထားလိုက်ပြီဆိုရင်ကျွန်တော်ဒီဘက်ရောက်တော့မှာဟော real မရောက်တော့အတန်တည်းဒီမှာပဲရှိရတယ်တကယ်လို့မဲ့ तू อ่ะအများကြီးပြီ तू อ่ะစနေနေ့ပြလို့ရတယ်။ဩဒူဒူဖြစ်သွားတာ။ဖြစ်သွားလိမ့်ရ။ဒါပေမဲ့ pitch band တော်တော်များများကကျွန်တော် 2 ပဲပြရတာများတယ်။အဲ့တော့ 2 ပဲထားရမယ်။အဲ့တော့ 2 ဘာလို့ပြလဲဆိုရင် तू อ่ะအပေါင်း 2 အနှုတ် 2 ရွေ့ပေးမယ်လို့ तू อ่ะပြောတာ။အဲ့တော့ကိုကဒါကိုတွန်းလိုက်ရင် keyboard ရဲ့ဒီ pitch ကွာချမှုဒီ interval တွေကတင်းကြီးတုံးစီกว่าတယ်။ဒါတွေကိုကျွန်တော်တို့ keyboard ခလုတ်များအကြောင်းမှာတီးတန့်ရှင်းလင်းသင်ကြမယ်เนาะဒီ intervalဟုတ်ပါဘူးတော့ချက်လာတယ်နော်ဒီ
တင်ချာနီးတွေနဲ့တွက်ပြီးတော့ဒီကီးပေါင်းဆုံးဖြစ်သွားတဲ့ဟာတွေပေါ့အခုမှတော့ကျွန်တော်တို့ဒီ pitch band အကြောင်းပဲပြောတာဖြစ်တဲ့အတွက်ဒါကြောင့်အဲ့တော့ဒါကအကြံပေးဆိုရင်သူကဒီ club တွေအကုန်လုံးကဘယ် club တွေကြီးတက်ကြီးတက်တင်မီတုံးပဲกว่าတယ်သူနဲ့သူနဲ့ကတင်မီတုံးသူနဲ့သူနဲ့ကစီမီတုံးသူနဲ့သူနဲ့ကစီမီတုံးသူနဲ့သူနဲ့ကစီမီတုံးတချမ်းတချမ်းစီပေါ့ကျွန်တော်တို့တောင်းမတင်ရဆိုရင်ဒါတဝက်တွေกว่าတယ်လို့ပြောတာပေါ့အဲ့တော့ဟိုပါပေါ့တဝက်နှစ်ခုပေါင်းရင်အပြည့်ဖြစ်တယ်အဲ့တော့ဒါအပြည့်သူကအပြည့်ကိုသူကဒီလိုအချမ်းလေးတွေကိုသူက1လို့မှတ်ထားတာ pitch band အဲ့တော့ကျွန်တော်ကဒီရည်ဒီရ1ဒီရည်ဒီရဆိုရင်အဲ့တော့1ဆိုတော့ဒီရည်ဒီရ1ဒီရည်ဒီရ1ဆိုတော့1ခုပေါင်း2အဲ့တော့ main တွန်းရင်တဲ့ main တူးထားပြီးတဲ့အတွက်သူကဒီကိုရောက်ပို့ပြီးမယ်တဲ့ကဲအောက်ချမယ်ဒီနော်ဒီ pitch band ကိုအောက်ချမယ်ဆိုရင်အဲ့တော့သူနဲ့သူနဲ့တချမ်းပဲရှိတယ်ဒါထဲမှာအတန်မရှိဘူးအဲ့တော့သူနဲ့သူနဲ့တချမ်းဆိုတော့2ဆိုတော့ဒီကိုရောက်သွားမယ် 1 2အဲ့ဒါ transpose ချိန်ရတယ်ဒီပဲเนาะ transpose ချိန်ရကျွန်တော်တို့အဲ့တိုင်းပဲချိန်ရတာအဲ့တော့ तू อ่ะအပေါ်တွန်းရင်ဒီရောက်သွားမယ်အောက်ကိုတွန်းရင်ဒီကိုရောက်သွားမယ်ဒါကအလွယ်ကူဆုံးအရှင်းလင်းဆုံးဥပမာပေးတာပေါ့ pitch band ရဲ့ဒါလို့လို့ပေါ့ခုနကလို့ပြောเนาะဒီကိုကြိုက်တူထားလိုက်ရအောင်เนาะဟိုမှာဒီတစ်ကိုတွန်းပြီးတော့ဒီကိုရောက်ချင်လဲရတယ်တွက်လိုက် 1 2 3 4 5 6 7 8 ပြလိုက်ရင်ဒီပြောင်းတော့အတန်ဒီကိုတိုက်ရောက်သွားပါ1 1 2 3 4 5 6 7 8 9ပြလိုက်ရင်ဒီရောက်သွားမှာတန်းပြလိုက်ရင်ဒီရောက်သွားမှာ11ပြလိုက်ရင်ဒီရောက်သွားမှာ12ပြလိုက်လို့ခုနကဟူးဟူးဆိုပြီးပြသွားတာဒါဒါပြစ်ပြောင်းဒါကိုကျွမ်းကျင်ကျွမ်းကျင်သလိုဒီပညာအလိုက်ဒီပြစ်ပြောင်းကိုသုံးချရတယ်ဘာလို့ तू ကဒီလိုစနစ်ထိပြောင်းဝင်ပေးတယ်ဆိုတာလာကားပြတာမဟုတ်ဘူးလေကိုအတုံးချလို့ရအောင်ပြရတာအဲ့တော့ pitch band အကြောင်းမိတ်ဆက်ဒါပိုင်းတစ်ပေါ့နော်ဒီမှာကျွန်ရင်ကျွန်တော်တို့အခုသိပါ ਈ pitch band ရဲ့လှုပ်လှုပ်ပုံသိသွားပြီအဲ့တော့ကျွန်တော်တို့က1ကိုတွန်းလို့2ကိုရောက်သွားတယ်1ကိုအောက်ဆွဲချလို့ဒီ third flat ကိုရောက်သွားမယ်အဲ့ဆို3ကိုတွန်းရောဆိုတော့ကျွန်တော်တို့3နဲ့4နဲ့ကြားထဲမှာအဆန်မရှိဘူး3ကိုတွန်းရင်ကျင်းသေးတယ်သူဒီကိုရောက်သွားမှာပဲအဲ့တော့အခုကျွန်တော်ချမ်းခဲ့တာနှုတ်မှာကမီဖီဆိုတဲ့အလုံးပါလို့ပတ်တင်ဖြစ်တယ်မီကိုဆွဲချလိုက်ရင်ဒီရောက်တယ်ဘာမှဖြစ်ဘူးဒါကိုလည်းကျွန်တော်တို့တစ်ချက်သတိထားခုနကလည်းမဆိုတွန်းရင်ကျင်းစီတယ်1 2ပြရပြရဆွဲချမယ်ဆိုရင်1 2ဒီကိုရောက်သွားမယ်ဒါကီးဘုံးနဲ့ဒါနဲ့ချိန်ထားတာကိုပြောတာအမှန်တကယ်စတင်မယ်ဆိုရင်တော့ကျွန်တော်တို့ဒိုရီမီပါဆိုတာဒီနည်းနဲ့ပဲဒိုတွန်းရင်ရီရောက်တယ်ကွာရီတွန်းရင်ဒီပေရောက်တယ်ပေါ့သူက2အဲ့ဒါမှဟာဆရာမီတွန်းတော့ဘာလို့ဖာမရလဲဖြစ်အောင်အဲ့ဒါကြောင့်ဒီကိစ္စကိုအရင်ကျွန်တော်အပိုင်း1အနေနဲ့စပြီးတော့ရှင်းလင်းပြရတာဖြစ်ပါတယ်ဟာမီပြီးတော့ဖာလည်းမဖြစ်လို့ဆရာပြောအောင်မီတွန်းရင်ဘာလို့ဖီရောက်လဲဆိုတော့သူက2ပေးရလို့သူနဲ့သူနဲ့ဂျာထဲမှာ1ပဲရှိတယ်သူနဲ့သူနဲ့ဂျာထဲမှာ2ရှိတယ်ဘာလို့ဆိုတော့ဂျာထဲမှာအမဲတလုံးခံနေလို့အဲ့တော့1နဲ့2နဲ့ဂျာထဲမှာမဲလုံးရှိတယ်ပစ်စပန်သဘောတရားရာသူက2ပေးရတယ်ဘာလို့တွန်းရင်2ရောက်ဘာလို့ဂျာထဲမှာအတန်တစ်ခုရှိလို့2နဲ့3ကိုတွန်းရင်လေ2ကိုတွန်းရင်အဆုံးတွန်းလိုက်ရင်3ကိုရောက်သွားမယ်။ဒါဆိုလို့လေဓာတ်ထဲမှာအတန်ရှိလို့3နဲ့4ကိုတွန်းရင်4ကိုမရောက်ဘူးဒီကောင်ရောက်မှာ။ဒါဖြစ်လို့ဆိုတော့3နဲ့4ရင်းဓာတ်ထဲမှာအတန်မရှိဘူး။ तू က1 2ဒီလိုဖြစ်သွားမှာဆိုလို့။ဒါဆိုရင်တော့ pitch band ရဲ့သဘောတရားကိုသိပြီးအခြားဟာလေးတွေလည်းဒီလိုမျိုးတွက်ကြည့်လို့ရတယ်။အဲ့တော့ကျွန်တော်တို့အခုဒီသင်ခန်းစာလေးတစ်ခုနေလိုက်မယ်။ pitch band ကိုစတင်ပြီးတော့အသုံးပြုတဲ့ပါလေပေါ့နော်ကြည့်ကြည့်ပါနော်ကဲအဲ့တော့ကျွန်တော်အခုဒီအပိုင်း1မှာအလုံးလိုက်ပြီးတော့ဒီ pitch band သဘောတရားလေးအပေါ်တော့အောက်ချလေးကိုသိသွားအောင်နှုတ်လေးချစ်ပါရေးပေးရမယ်အဲ့ဒါလေးကိုကျွန်တော်တို့တွန်းကြည့်ရအောင်နော်အဲ့တော့ကျွန်တော်ရေးရတာ5 6 1ဒီမှာနော် 5 6 1 5 6ကအောက်မှာဆက်ပါတော့ဒီနားအစတည်မယ်အဲ့တော့5 6ကိုကျွန်တော်တွန်းမယ်ဆိုရင်ကျွန်တော်က5နဲ့6အဲ့တော့တီးမယ်ဆိုရင် 5 6 1လို့တီးရမှာကျွန်တော်ကအခု pitch band အကြောင်းသင်တာဆိုတော့ဒီလိုတွန်းမှာပေါ့ pitch band ကိုပေါ်တွန်းတယ်ဖြည်းဖြည်းတီးပြမယ်နော်ပြီးရင် 2 3 5 re mi so re mi so အဲ့တော့လုံးမတီးတယ်ဒီကိုတွန်းတင်ပြလိုက်တယ်ဆိုသူညာသူကြာပြီလားအဲ့ဒီမှာအဲ့ဒီမှာလေလွတ်တာမကောင်းရင်ဒါဒီဆိုတန်ကိုသွားပြီးတော့အနောက်ရက်တွေဖြစ်နေမယ်အမကြီးမကြီးစင်းနဲ့
ပြီเนาะဘာမှမခတ်ဘူးเนาะ6နဲ့ပဲတီးပြမယ်မားတဲ့6နဲ့ပဲကြည့်2ချင်းပြီတက်သွားမယ်ဖိုက်စစ်ဝါမယ်မြင့်သွားပြီเนาะအဲ့ဒီမှာဒီကောင်းကိုမလွတ်မင်းဟဲ့လာသူကြောက်နေပြီလားအဲ့လိုမျိုးကိုကအမြန်ဆန်ဆန်မလို့မိပဲနဲ့ဒီဒိုတရချင်မှာဒါကိုတွန်းမိရတာဖြစ်နေရင်အတန်ကသွားရိုက်မယ်သူတံပိုးကိုသွားနှောက်ရှက်မယ်နော်သူနှုတ်ရတာကိုသွားနှောက်ရှက်မယ်ဒါကိုသတိထားရမယ်ပြန်တွန်းမယ် My self 1 2 3 4 5 6 1ဒါဆိုရင်ကျွန်တော်တို့ဒါတွန်းလိုက်ပေါ့ဒီကြောင့် 1 2 3 2 3 2 3အဲဒါဆိုရင်ကျွန်တော်ပစ်ပန်လေးကိုတွန်းလာခဲ့ပြီပြီးလိုက်ပြီးရောမီဆိုလာပြီးရောအော်သူကြတော့ကတ်ပြီးရောခုနောက်ကဟာကိုကြိုကြည့်လိုက်မယ်မီဆိုတီးပြီးရောမှာပစ်ပန်ကိုဖန်တွန်းလိုက်တော့လာကိုတန်းရောက်သွားတယ်လာဆိုမှုကြတော့အော်သူကဘောင်းမြန်ပြန်တော့မှာစူကနေတော့မှာရှေ့မှာတော့ကျွန်တော်တို့ကဆိုတွန်းပြီးတော့လာကိုယူတာဒီမှာကျတော့လာဆိုမီဆိုတွန်းပြီးတော့လာပြန်ယူတာအတန်းအောက်စင်းလာတော့ပြောတာအဲ့တော့အတန်းအမှာအလုံးလုံးပူစုဖြစ်နေတာပေါ့အမှန်တကယ်ဒါတိတိုင်ပြီးတာကိုဆိုကနေတော့နော်ဆိုလာဆိုမီဆိုတဲ့အတန်းလေးမျိုးဖြစ်သွားတာပေါ့ဒါကလည်းသူကနော်အတန်းလေးကပူကောင်းသွားတာပေါ့ပြီးတော့ရေလိုလာဆိုတော့ဒီလိုပဲတွန်းမယ်ဒီလိုဒီလိုမတွန်းအဲ့တော့အဆွဲချအောင်ဒိုရိုင်းရုံးနိုင်မယ်ဆိုတော့ဒိုရိုလာဆိုတဲ့အတိုင်းဖြစ်သွားတာပေါ့ပြီးရပြီးတော့ဆိုလာဒိုတဲ့အဲဒါကိုကျတော့ကျွန်တော်ဒီအောက်ချတာကိုတွန်းမယ်အဲ့တော့ဟောသူဟုတ်တယ်လေလာကိုအောက်ချရင်ဆိုဖြစ်မှာလေအဲ့တော့လာကိုဖိထားပြီးတော့အဲ့မှာတခုရှိနော်လာကိုဖိပြီးမှတော့မတွန်းနဲ့ဒါကိုဖိထားပြီးမှလာချတာတွဲချလာတယ်ဒါဆိုရင်ဒီဘေးကိုနိုင်နေနေရမှာပေါ့လော့စဲတော့ရအောင်မှာမဟုတ်ဘူးဒါပေမဲ့ဖိဖိချင်းကျင့်သွားရင်ရမှာအဲ့တော့ဒီမှာကြည့်မယ်ဆိုရင်ဘယ်လိုလုပ်ရလဲအောက်ချလာတယ်ဒါကိုအောက်ချတော့အတန်းဆူရောက်နေပြီတွတ်တော့လာပြန်ဖြစ်ပြီတော့ဒူလီလိုက်ရမှာကွက်တီပဲငါပြောမယ်လာကိုအောက်ချန်ဆူလို့ပြောတာပြီလားအဲ့တော့ကျွန်တော်ကကြိုပြီးချလာတဲ့အတွက်လာကိုတီးလဲသူကဆူစမ်းမထွက်မှာဆူထွက်နေပြီတွတ်လိုက်ပြီလာဒူလီလိုက်ပေါ့အဲ့တော့ဒီဘောတရားပဲစတိကြည့်အောင်เนาะကျွန်တော်ကောလီပဲတိုင်းကြည့်1 2 3အားခါတော့တီးပြအောင်မယ်နော်မတွန်းမိလိုက်1 2 3 sorry ကွာ1 2 အလွယ်ကူဆုံးအယိုးရှင်ဆုံးပစ်ပန်ကဘလို့အလုပ်လုပ်လဲဆိုတာကိုအပိုင်း1အနေနဲ့ရှင်းပြခြင်းဖြစ်ပါတယ်။เนาะကျွန်တော်နောက်ပိုင်းမှာဒီပစ်ပန်ကအပေါ်တွန်းတာပဲရှိတယ်။နာမည်တော်တော်များများအပေါ်ပဲတွန်းတာတွန်းတာများကြတာဒီအောက်ကိုတွန်းတဲ့ဟာလေးကလည်းအရင်နှားထောင်ကောင်းလဲဆိုတာကိုကျွန်တော်ဒီ level 2တင်နန်းသားတွေ level 3မရောက်ခင်မှာလေ့ကျင့်ဖို့တော့ကျွန်တော် level 2တင်နန်းမှာဒီ one man keyboard ဒီခန့်နေပေါ့เนาะအခုကျွန်တော်ပြင်ဆင်နေတဲ့ one man keyboard ဤခန်ဒီ level 2မှာကျွန်တော်ဒီ let scale တွေရဲ့ guitar အကြောင်းကြီးဒီ one man သမားတစ်ယောက်ကဒီပြောမယ်ဆိုရင် तू ကအကုန်တီးရတာကိုဆိုတော့ तू ကဒီ guitar တွေဘာတွေလဲ तू က9နေမှာရပါလိမ့်เนาะ guitar scale တွေအဲ့တော့ကျွန်တော်လေ့လာသိရှိသမျှကို level 2မှာကျွန်တော်သင်မယ် level 1သမားတွေကလည်းဒီတခြားဒီနှုတ်တန်ဖို့
အစ်တည်တင်ရမယ်။ဒါပေမဲ့ဝမ်းမာတော့ကျွန်တော်ဒါတွေမလုပ်ဘူးပေါ့။ဝမ်းမာတွေကဒါတွေလုပ်နေကျွန်တော်ရှေ့ရောက်မှာမဟုတ်ဘူး။ဝမ်းမာလောက်ရမယ့်လုပ်တွေကလုတ်တန်ဘူးနဲ့တိုင်ရွေးရတွေပါတွေတင်မယ်။ဒါပေမဲ့ဒီမှာသချင်းတွေကြီးပဲတင်မယ်။လက်စကီးတွေပြီးသန့်အဲဒီလိုဘွားတွေပေါ့။ဒီဘန်နင်းနီးစနစ်တွေတင်မယ်။ပြီးတော့ဂီတာစကီးတွေအကြောင်းကိုလေဗယ်2မှာစတင်မယ်။လေဗယ်3ကိုမရောက်ခင်ပါတွေက very ဖြစ်နေရမယ်။အဲ့တော့လေဗယ်3မှာဆိုရင်ကိုကဒီမယ်လိုဒီတချင်းလေးတွေကိုကျွန်တော်တို့ချောချောမွမ့်မွေ့တန်းတင်းအလှပပလေးတွေဖန်တီးနိုင်အောင်ကြည့်ရတဲ့ level 4လောက်ကြာတော့မှကျွန်တော်တို့ကော့တင်နဲ့အလုံးတွေမတီးတော့ပဲနဲ့ဆိုလိုတွေကိုအခုရေးရတိုင်းပတ်ရီသွားမယ် level 5မှာဒီပွဲတီးနိုင်မယ်တချင်းတွေကြီးပဲရွေးတင်မယ်ဒါဆိုရင်ကျွန်တော်တို့တချင်းအတက်တက်ဒီနီးစနစ်တွေကိုတင်လာခဲ့တာကတက်တက်ဆိုတော့ကျွန်တော်ပေါင်းဆက်ပြီးသွားရင်တော့ဒီလူကတင်ကြသူပါအဆင်ပြေမယ်လို့เนาะကျွန်တော်ယုံကြည်ပါတယ်ကျွန်တော်စီကဒီတစုံတစ်ခုပေါ့เนาะအကျိုးရှိတာတစုံတစ်ခုရပါရင်ကျွန်တော်ကျင်းတတ်ပါပြီအဲ့တော့နောက်သင်ခန်းစာတွေကိုကျွန်တော် level 2မှာဆက်လက်သင်ကြပေးမှာဖြစ်ပါတယ်เนาะအချင်းလေးတွေရေးပြီးမယ်ဒီလို pitch plan လေးတွေဘယ်လိုတွန်းပြီးတော့ melody တခုကိုဘယ်လိုကွေးကွေးပြီးပုတ်ပုတ်ရမှာပေါ့ဒါနဲ့ဆိုတာကွေးတာကွာတော့ဒီမှာဆိုရင်တွန်းတာပေါ့ pitch plan တွန်းတာပေါ့အဲ့တော့သူတန်စင်လေးတွေကိုကွေးညှို့ပြီးလက်လာပပလေးတွားပုံလေးသင်ကြပေးမှာဖြစ်ပါတယ်ကျွန်တော်တို့ကျွန်တော်နောက်မှဒီတချို့ရှင်းပြကြင်တာရှင်းပြပြင်ဒီ melody တေးသွားလေးတွေကိုဒီ pitch plan လေးတွန်းပြီးတော့ဒီခန်းဒီစနစ်ကိုကျွန်တော်သင်ခန်းစာလေးနဲ့သင်ကြပြပြမယ်เนาะ